ုံတက်တဲ့နဂါးကြီးဘိုးရှိရှိတော့ငါရှစ်ထွန်းဆိုတဲ့ရွာလေးပြမှာတိုးထင်းတယောက်ကဇနီးနဲ့သားလေးနဲ့အတူနေထိုင်နေတိုးထင်းကမနက်တိုင်းတိုးတွေကိုလှိုင်ကူနားကမြက်ခဲမှာထိန်းချောင်းလေးရှိတယ်ခေရတဲ့တိုးလေးတွေကောင်းကောင်းစားတော့ပြီးစောင်းတဲ့အတွက်အတိုးမွေထုတ်ပေးကြပါတော့တိုးလေးတွေမျက်စားနေချိန်မှာတိုးထင်းကဂူထဲမှာဝင်အိတ်လေးရှိတယ်ဒီနေ့လေတိုးလေးတွေကိုခေါ်ထုတ်ပြီးအစာစားမဲ့မျက်ခင်းစီလာတာပေါ့နော်ဆရာနော်ဆကော30တိုးတွေရေးတွက်ပြီးကိုရောခဏရမယ်ချိန်တိုးထင်းကဂူထဲဝင်ပြီးအိတ်တော်တယ်တဲ့ဩဒီနေ့ဒီမှာနှွေးနေပါလားငါတည်းအိတ်ဖို့အတွက်အတော်ပဲပေါ့ဟမ်သူစပြီးအိတ်တဲ့ချိန်မှာပဲရုတ်တရက်လေးဘူးတွေကသူ့မျက်နှာကိုဖျက်တိုက်သွားတယ်โอ้งายมั่นแม่นเนี่ยล่ะนาวหมูไตกุจีก็มีกล้วยหมုတ်เนี่ยล่ะตูทิงก็เบ้กูแลจี้ไล่ไปอปอหูม้อจี้ไล่တော့จี้มาได้อากาศนี้อ่ะตู้โหจี้นี่ล่ะตุยไล่ย่าတော့เลยเอ้าล่ะก็บ่ผิดมะแลสู่တော့ดราม่าดอกเตอร์โอเคแดนซ่าล่ะลุบอากาศตะม้าเว้ยลุบไล่มาတော့ล่ะโนโนနဂါကေဘောကေဘောတူတင်းကအကျယ်ကြီးအော်ဟစ်ပြီးဂူပြင်ဘက်ကိုပြေးထွက်သွားတယ်။တူတွေကလည်းသူ့နောက်ကနေလိုက်သွားကြတယ်။တူတင်းကအင်းကိုဥရဖားရနဲ့ပြေးသွားတယ်။သူ့သားလေးကျွန်းကြီးကမနဲ့စားစားဖို့ထိုင်နေတော့မှရှိပါသေးတယ်။အိုးရှင်အပြေးလဲချက်ပြီးပြန်လာတာလား။ကျမထင်တာကရှင်စကြက်ကွင်း။အိုးမင်းမမင်းရှုံးမတော့မဟုတ်ဘူးတော့။ဟုတ်ပါပါဟုတ်ပါပါအရင်ဆုံးတော့ရေလေးတောက်လိုက်ပါဦးတူထိန်မိမကရေတစ်ခွက်တိုက်လိုက်တော့သူကတကြိုက်တည်းမောတောက်လိုက်တယ်လုကလုကလုငါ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 ကတွေ့ခဲ့တယ်ဘာပြောတယ်ဟုတ်တယ်နင်ကြတဲ့အတိုင်းပဲငါအရင်လိုအိမ်နေုံနင်းနွေးလေးခံစားလိုက်ရလို့အတင်းလာရေပူရလာလို့ထင်လိုက်တာအလားကနကအကြီးကြီးကငါ့ကိုကြည့်နေတာအိုးဖယားကြီးတော်သေးတာဗောငါချက်ချင်းတက်ပြေးလာလို့မဟုတ်လို့ရဲ့ကိုဆိုရင်ငါနကားစာဖြစ်နေတော့ပြီကျမတို့ရှစ်တုံမျိုးတွေကသူတွေကိုဒီအကြောင်းအတိပေးတင်တယ်ချက်ချင်းပြောရမယ်ဒါပေမဲ့ဂျော်နီကတော့ကြောက်ရမယ့်အစာအရင်စိတ်ဝင်စားနေတယ်အဲ့ဒီညမှာတော့ဂျော်နီကသူ့အမေနဲ့စကားပြောကြတယ်တန်နကားကြီးနဲ့အရင်တွေ့ချင်နေမေမေအယူမထားနဲ့ဂျော်နီနကားတွေဆိုတာအရင်ရက်ဆက်တယ်သူတို့ကမင်းကိုတစ်ချက်တည်းကိုက်စားလိုက်မယ်ဒါပေမဲ့နကားအလုံးကတော့ကြောက်ရွံ့ကောင်းတာမဟုတ်ဘူးဆိုရင်ရော तू ကတော့တငယ်ချင်းကောင်းဖြစ်ရင်ဖြစ်မှာပေါ့အိုးသားလေးရယ်တကယ်လို့ तू ကအဲ့လိုဖြစ်နေရင်ရောအိမ်မှာသာအိမ်ပါဂျော်နီမနဲ့စောစောထပြီးအိမ်စာလို့ရအောင်မယ်လေโอเคမေမေသူ့အမေကသူ့နှဖူးကိုနမ်းပြီးသူ့ကိုပုတ်ပြီးအပြင်ကိုထွက်သွားတယ်ဂျော်နီကအိတ်ချင်အောင်ဆောင်နေလိုက်ပြီးနကားစီကိုသွားတွေ့ဖို့အတွက်ဆုံးဖြတ်ချက်ချလိုက်တော့တယ်အားလုံးအိတ်ပြော့သွားပြီဆိုတာနဲ့ဂျော်နီကအိမ်ခန်းပရင်းပေါက်ကနေကြောထွက်ပြီးမီးအိမ်ကိုကင်ပြီးလှိုင်ကူစီကိုပြေးသွားတော့တယ်သူ့လှိုင်ကူနားကိုရောက်တော့ဘာမှကိုမတွေ့ရဘူးတဲ့မီးအိမ်ကင်ထားတာတောင်မတွေ့ဘူးနကားကဒီနေ့တနေ့မှရှိရလုံးဝတည်ကြတယ်ရုတ်တရက်ဂျော်နီကဟောက်တန်ကြလိုက်ရတယ်โอ้ห่าวตันอะเท่อ่ะลาเนียเว้ยอะเท่วินပြီးတော့ตั้วကြည့်လိုက်အောင်ပဲဂျော်နီကห่าวตันจ้าတဲ့အแท้ကိုဝင်ตั้วခဲ့တယ်เฮ้ยนกาอีนกาอีนกาอีမင်းဒီနားမှာရှိနေရမလားဘာပြေမပြန်မရတော့ဂျော်နီကပြင်းလာတော့တယ်ဒါနဲ့သူကထိုင်လိုက်ပြီးတကြားလုံးစားဖို့ထုတ်လိုက်တယ်ရုတ်တရက်ရှာရီးထွက်လာပြီးတော့သူမသိလိုက်ခင်မှာပဲတကြားလုံးကိုတစ်ချက်တည်းစားပြစ်လိုက်တော့တယ်โอ้ဘာကြားလုံးဘယ်ရောက်သွားလဲကောင်းတယ်နဂါးကြီးပိုက်ထဲရောက်သွားပြီနောက်ဆုံးတော့တွေ့ပြီဟေးနဂါးကြီးကျွန်တော်နာမည်ကဂျွန်နီပါအိုးဟာငါနာမည်ဟာငါနာမည်ဘာလဲငါမသိဘူးဒါနဲ့ဒီညဘက်ကြီးကိုဒီထဲကိုဘာလာလောက်တာရောကွာအနေရမများဘူးလားမင်းဝင်ပလီတွေဘာရှိနိုင်နေနော်โอ้ใช่มึงกูอ่ะเนี่ยจนเอาวินบลีริโอต้ายไข่နိုင်တယ်จนเอาနဂါးကြီးနဲ့တွေးဖို့လာခဲ့တာပါโอ้တကယ်လားဘာကိုတွေးဖို့ဟုတ်တယ်จนเอาဖေကမနက်ကနဂါးကြီးကိုတွေးတာโอ้မင်းอ่ะအော်ပြေးသွားတဲ့တိုးထင်းရဲ့သားလေးပေါ့အဲ့လိုပြောလို့ရပါတယ်
သူဘာလို့ကြောက်သွားလဲငါလုံးဝမသိတော့ဘူးငါကသူ့ကိုမနှက်ခင်းနှုတ်ဆက်ချင်လို့ပါဆို။အော်။ငါကသူ့ကိုလက်ပြီးဖြောတိုက်ချင်နေတာပါကွာ။ငါကူတဲ့ကိုလာတဲ့လူတိုင်းကိုငါကကြိခံနေတာ။ငါကူချစ်တယ်။ဒါပေမဲ့တခါတလေတော့လေငါတယောက်တည်းကပြင်းဖို့ကောင်းတယ်ကွာ။အော်တီးပြီ။မင်းကခင်မကောင်းတဲ့နှခါကြီးပဲ။ငါမျိုးကလူတွေအားလုံးကိုပြောလိုက်ပါမယ်။နောက်မှတွေ့မယ်နော်။ခဏခဏလာခဲ့နော်။ငါမင်းကိုလည်းပြင်တိုင်းနဲ့စိတ်ဝင်စားဖို့ကောင်းတဲ့နှခါပုံပြနေလဲငါပြောပြမယ်နေနော်။နဂါကဂျော်နီကိုအိမ်လိုက်ဖို့ပေးပြီးဂျော်နီကပြန်အိတ်သွားတော့တယ်။အဲဒီနေ့ကစားလို့ဂျော်နီကညနေတိုင်းနဂါကိုတွေ့ဖို့သွားတော့တယ်။သူတို့တွေကဟာသပြောကြပြီးနဂါကြီးကအရင်တုန်းကနဂါပုံမြင်နေပြောပြတယ်။ကြီးကနဂါတွေကအရင်ကြောက်ဖို့ကောင်းခဲ့တယ်။ပြီးတော့မိန်းကလေးတွေကိုခေါ်သွားတယ်ဒါပေမဲ့ဒါကလူသားတွေအတွက်ဒုက္ခတွင်းနေရကောင်းပါလေးဆိုတဲ့စကားကိုထွေမှုဖြစ်လာတာဟာဟာဟာအရင်ရတာပဲခြားခြားကခြားခြားဟုတ်တယ်ကျွန်တော်ကခြားခြားလုံးနာမည်ပေးလိုက်တာဒကာကြီးကလက်ဖေးကြိုက်တယ်လေလက်ဖေးကခြားပြီးတော့စကားပြောရင်လည်းခြာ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 းနဲ့ပြောတယ်လို့ဟာဟာဟာအဲ့ဒါကြောင့်ခြားခြားလုံးနာမည်ပေးတာတိတ်တော်နားမလဲပေမဲ့အဲ့နာမည်ကိုကြိုက်တယ်ကျွန်တော်ဘယ်နည်းနဲ့မဆိုခြားခြားကိုကာကွယ်ပေးပါမယ်အဲ့ဒီအချိန်မှာပဲအချိန်သိမ့်မယူရပဲရွာသားတွေကဂျော်နီအဖေစီကနေနဂါးကြီးအချောင်းကိုတီးကုန်ကြပါပြီ။ဂျော်နီကထုံးစံအတိုင်းညနေပိုင်းနဂါးကြီးနဲ့တွေ့ပြီးအပြင်မှာရွာသားတွေစုပြီးဆန္ဒပြနေကြတာကိုမြင်တော့အံ့ဩသွားတယ်။သူတို့လက်ထဲကပိုစတာတွေမှာနဂါးကိုဖမ်း၊နဂါးကိုနှင်ထုတ်၊နဂါးကိုတိုက်ထုတ်လို့ရေးထားပြီးအားလုံးအော်ဟစ်နေကြတယ်။ငါတို့တွေမီးမောက်ထားတဲ့ကြောက်စရာနဂါးလက်ထဲကနေရှစ်တူကိုကယ်တင်ရမယ်။နဂါးကြီးကိုရှစ်တူကနေနှင်ထုတ်လိုက်ပါ။ဂျော်နီကသူတို့ကိုပြောဖို့အချိန်ကျပြီဆိုတာသိလိုက်တယ်။ Hey! Hey! အားလုံးပဲကျေးဇူးပြုရအယုံဆိုင်ပေးကြပါ။ဒီကလေးကဘာလာပြောမှလဲ။ဒီနဂါးကြီးကအားလုံးထင်သားကြလို့အနေရှိရနဂါးကြီးမဟုတ်ပါဘူး။ तू ကအရင်ကခင်တဲ့သတ္တဝါကြီးပါ။မင်းကကလေးပဲရှိသေးတယ်ဂျော်နီ။မင်းအဖေကိုယ်တိုင်ကခင်ဖြစ်တော်မလို့လေ။အဲ့နဂါးကြီးကအဖေကိုလက်ဖေးတားရှင်ခဲ့တာပါ။ဂျော်နီရဲ့မင်းကဘာမှလဲမင်းနာကိုလာကုန်ဒီမှာလာနောက်ဆက်နေရဲ့ဒီကလေးအဲ့ဒါကိုကြားတော့လူအုပ်ထဲကဂျော်နီမိကထွက်လာတယ်နားထောင်ဂျော်နီမင်းကလိမ်မာတဲ့ကလေးဖြစ်ပြီးအရာရာတိုင်းကိုအကောင်းမြင်တတ်တာသိပါတယ်ဒါပေမဲ့ဒါကအဲ့လိုမဟုတ်ဘူးနော်အခုအမေနဲ့လိုက်ခဲ့ပါတားအတွက်ကိတ်မုံကောင်းကောင်းလေးလုပ်ပေးမယ်နော်ဒါပေမဲ့တားတေချာသိတယ်အမေတားသူနဲ့တွေ့ခဲ့ပြီသူနဲ့တွေ့ခဲ့တယ်ဘာမှမဖြစ်ပဲပြန်ရောက်လာတာတော်တော်ကန်ကောင်းတာပဲအခုကနောက်တစ်ခါလုံးဝမသွားရတော့ဘူးအမေဖြစ်သူကဂျော်နီကိုအိမ်ကိုဆွဲခေါ်သွားတယ်။ငါခြားခြားကိုတက်နေတယ်များအများဆုံးပြောပြရမယ်။နောက်နေ့မှာတော့ဂျာသားတွေကနဂါးတိုက်ခိုက်တာအတော်ဆုံးဖြစ်တဲ့မစ္စတာဆမ်ယူအယ်ကိုခေါ်လာတယ်။မစ္စတာဆမ်ယူအယ်ကမျိုးကိုကယ်တင်ဖို့အတွက်ရောက်လာပါပြီခင်ဗျာ။ဆမ်ယူအယ်ဆမ်ယူအယ်ဆမ်ယူအယ်အားလုံးတေချာကြိုဆိုပေးကြတာကျေးဇူးတင်ပါတယ်။အားလုံးစိတ်မပူကြပါနဲ့။နဂါးကိုကျွန်တော်ရဲ့တာဝန်သာထားလိုက်ပါ။ယေဂျော်နီကအချင်းတွေကိုခိုးနှားထောင်ပြီးတော့နောက်ဖြစ်လာမတွေအတွက်ကိုစိုးရိမ်နေတော့တယ်။ဘာမစ္စတာဆမ်ယူရယ်ကိုအတီးပေးမှဖြစ်တော့မယ်။ဂျော်နီကသူ့အိမ်ခံပရင်းဘောက်ကနေထွက်သွားပြီးမစ္စတာဆမ်ယူရယ်ကိုသွားနှုတ်ဆက်တယ်။မစ္စတာဆမ်ယူရယ်ခဏနေပါဦး။ဘာကိစ္စရှိလို့လဲခလေး။ဂျော်နီကမစ္စတာဆမ်ယူရယ်ကိုလူအုပ်ကြားကနေခေါ်ထုတ်လာတယ်။ဒီနေ့ကကျွန်တော်တွေ့ဖူးသမျှတတော်ရဲမှာအငြင်းသားဆုံးပဲ။သူကလုံးဝအနေရမပြုပါဘူး။အဲ့ဒီကူကသူ့အိမ်ဝင်လို့လူတန်းကိုကြိုးစားပါတယ်။ तू ကအပြင်ထွက်ဖို့ဖြက်ပြီးတိုးဆုံနေရကြောင်လူရင်းနဲ့မတွေ့တာပါ။ကျွန်တော်တို့တခုခုလုပ်ရမယ်။ Oh! စိတ်ဝင်စားစရာပဲ။အဲ့ဒါမင်းတင်ငယ်ချင်းလား။ဟာဟာ။ဟုတ်ပါတယ် Mr. Samuel ။ကျွန်တော်ခြားခြားကိုနေ့တိုင်းနေ့တိုင်းတွေ့တွေ့တယ်။ခြားခြား။ဟုတ်တယ်။သူ့နာမည်ပေးရတာ Mr. Samuel ။ तू ကလက်ဖေးကောင်းကောင်းဖြော်တတ်တယ်။ Wow! Okay! ဒါဆိုငါ့ကိုမင်းဘာလုပ်စေချင်တာလဲ။ခြားခြားကိုရယ်နဲ့ကျွန်တော်တို့တေးချာဆွေးနွေးရင်ကောင်းမယ်ထင်တယ်။ဂျော်နီနဲ့မစ္စတာဆမ်ယူရယ်ကကူတဲကိုသွားပြီးချာချာနဲ့သွားတည်တယ်ဒီတခါတော့ချာချာကလက်ဖေးနှစ်ခွက်ဖြိုတိုက်တယ်မင်းရဲ့လက်ဖေးကတကယ်ထူးခြားတာပဲနောက်တော့သူ့ကိုအခြေအနေတွေပြောပြလိုက်တယ်ငါကအနည်းရရှိတယ်ငါရှင်းကောင်းလို့တော့နားအောင်မလုပ်ဘူးငါတို့လုံနိုင်တဲ့တခုတည်းသောအရာတော့ရှိတယ်အဲ့ဒါကတရုတ်ဆောင်ရမှာတရုတ်ဆောင်ရမယ်မင်းကကူတဲမှာပုံးနေလို့မရဘူးချာချာရဲ့မင်းအပြင်ထွက်လာမှရမယ်
ဒီလိုလေငါမနဲ့ပြန်မင်းကိုငါမနဲ့ပြန်တိုက်ခိုက်ပြီးနိုင်သွားတဲ့ဟန်ဆောင်မယ်လူတွေကဒါဆိုမင်းကိုမကြောက်ကြတော့ဘူးဒါဆိုလေပြီးရောအစဉ်ပြေမဲ့ပုံပါပဲလို့ကျွန်တော်ထင်ပါတယ်နောက်နေ့ကိုရောက်တော့ရွာကနဂါးမောင်းထုတ်ဖို့အသင့်ဖြစ်နေကြတယ်အားလုံးကနဂါးတွေလိုဝစ်ဆင်ပြီးနဂါးပုံစံနဲ့ရောင်းဝယ်နေကြတယ်မစ္စတာဆမ်ယွယ်ကနဂါးကိုဟန်ဆောင်တိုက်ခိုက်တော့တယ်။နှစ်ယောက်စလုံးဖုန်းတစ်လုံးလုံးနဲ့တိုက်ခိုက်ကြတာပေါ့။အိုးမင်းကောင်နိုင်သွားပြီ။ဘလတ်။မစ္စတာဆမ်ယွယ်ကအောင်နိုင်သူဖြစ်ပြီးနဂါးကြီးရဲ့ဘိုက်ပေါ်မှာရက်နေတော့လူအုပ်ကြီးကခေါင်းယူစွာအော်ဟစ်ကြတယ်။နဂါးကြီးကိုနိုင်သွားပြီ။ဘရော့ပျော်ဝဲရှိဝဲကြီးမှကြလို့။ဆမ်ယွယ်တက်တော်ရှိပါစေ။ဆမ်ယွယ်တက်တော်ရှိပါစေ။တမျိုးလုံးပွဲတော်ကြီးကျင်းပကြတော့တယ်။ဟာနိုင်သွားတဲ့နဂါးနဲ့အမြဲအစားစားလေးရှိတယ်။ဒါကြောင့်တမျိုးလုံးကသူတွေကလည်းနဂါးနဲ့အတူအောင်ဝဲခံကိမ့်မုံကြီးလီပြီးပျော်ဝဲရှင်ပဲကျင်းပကြတာပေါ့။ဟိုးဒါတကယ်ကောင်းတဲ့အချမ်းပဲ။ပြီးတော့ငါတို့အကောင်းဆုံးတွေပဲ။မင်းပြောလို့ငါလည်းဝမ်းသာပါတယ်ကွာဒီကိမို့ကအရန်ကောင်းတာပဲဂျော်နီကသူ့တငယ်ချင်းနဂါးကြီးနဲ့အတူနေရတာပြောနေတယ်ဒီလိုနဲ့ပဲတမျိုးလုံးကသူတွေနဲ့နဂါးကြီးကမိတ်ဆွေဖြစ်သွားတယ်အားလုံးကကိုကိုဖြတ်သွားတိုင်းနဂါးကြီးစီကိုလဲပဲနှုတ်ဆက်ကြတော့တယ်လူကလေးလေးလာလေပြီးတော့နှစ်ဖေးတောက်ကြအောင်နော်